Jono Daga Gumisa Pipa, no? And Jono Gumisa Sura, the Chujale, Yeni, Bona, the Chujale, Majini, Edo, Gumisa, Ma, Gumisa Yushire, Gumisa Purushi, Dikanga Jaro, Gumisa Purush, Bono. Edo, Dua, Bari Dune, the engineer, Laka and Pony, Interface Bono, Pong to a Don Pudo, Sound Gap Pipa. เออดอกกะบลูลูรีเน็ตไกเลยสออเปลี่ยนตัวเปลี่ยนล่ะบ่เนาะอุมากูแซมม้งหลุนမျိုးบ่เนาะอ่าวิดีโอไฟล์นี่มาอตันกางๆทั่วฉิดตัวดูอีด้วยตัวทุบทาตัวทุบกုံนี่ไปไปเนาะเออจนเราดิมาอ่าก่อนเนี่ยซาไมค์กะซาตัวเราพ้งว่านี่ไอ้ไอ้ตันโหทุบลงยาเนาะจนเราดิมาจะเช็ดอย่าไปเออกูรีต้งตัวบ่เนาะอ่า ไอ้เวสดีไวซ์ดิออจนเอนดรอยด์โฟนดิออดิกางก็ต้องลงยาดิปิซีดิဖြစ်တယ်အဲ့တော့ကျွန်တော်အန်ဒရိုက်မှာတော့ဘာဆိုပဲသုံးမလဲမသိဘူးကျွန်တော်အိုင်ဖုန်းမှာဆိုရင်ဂရိတ်စ်ပင်တုံးမယ်ပေါ့နော်ဂရိတ်စ်ပင်ဆိုတဲ့ဆော့ဖ်ဝဲပေါ့နော်ဒီမှာကိုမစ်စာတွေ့တာကျွန်တော်အရာကတက်မျိုးထုတ်ထားတယ်နော်အာအဖြူအောင်လေးထုတ်တယ်ပြီးရင်အနဲ့ရောင်လေးထုတ်တယ်ကျွန်တော်ကကြတော့အကြံပရန်ခံအောင်ပ
အဖြူရောင်ကအစ်စ်တုံးကတော့လှတယ်သို့ဆိုညာလဲနည်းနည်းဟောင်းသွားရင်ဒုတိမို့ဆင်းရချစ်ရတွေပါသွားရင်ကျွန်တော်အဖြူရောင်ကြတော့အယောင်ကြမြန်တာပေါ့ဗျာနော်အဲ့တော့ကျွန်တော်ဒီအနက်ရောင်လေးကိုရွေးချယ်တယ်ဝယ်ယူတယ်โอเคနော်ဒီကိုဇာမုံနဲ့အတူဒီလိုမျိုးပေါ့နော်ကိုဇာမုံလိုမျိုးကျွန်တော်ပေါ့နော်အာ live ဒီအလွန်များတဲ့သူအာ video file တွေအတင်များရှင်တဲ့သူတွေဆိုရင်ဒီကောင်ဒီအဆင်ပြေတယ်နော်အဲ့တော့ကျွန်တော်ဒီဘက်မှာထူဆန်းတာတော့မဟုတ်ဘူးပေါ့နော်သူကကျွန်တော်ဖုန်းပါဝါနဲ့အလုပ်လုပ်လို့ရတယ်ဖုန်းရဲ့ bus power ပေါ့နော်ကျွန်တော်ကွန်ပျူတာသုံးတဲ့ sound card တွေမှာကျွန်တော်တို့အာ USB bus power ပေါ့နော်ထန်းသာပုတ်ကလာတဲ့ bus power လိုမျိုးအတူတည်းသုံးလို့ရတယ်အဲ့လိုမှမဟုတ်ဘဲနဲ့နောက်တစ်ခုကပေါ့နော်ကျွန်တော်ဒီမှာတက်ခဲလေးလုံးထည့်လို့ရအောင်เนาะကျွန်တော်ဒီမှာတက်ခဲဒီမှာကျွန်တော်အသေးဆုံး size ပေါ့နော်ကျွန်တော်နမူနာတစ်ခုပြမယ်เนาะကိုဇမုံဒီမှာအာတက်ခဲကဘယ်လိုမျိုးတက်ခဲလဲကျွန်တော်ဒီလိုမျိုးပေါ့နော်အသေးဆုံး size အဲ့ဒါ A ရှိတယ် A 3လုံးရှိတယ်ဒါကဘာ size ခေါ်တော့လဲ A 3လုံး size ပေါ့နော် A 3လုံး sizeပထမလေးထည့်လိုက်လေဆိုရင်တကယ်ချင်းတော့သုံးချင်တဲ့ condenser mic တွေကိုသူကဖက်နွန်ပါဝါပေးလို့ရတယ်เนาะအဲ့အားကကျွန်တော်ဒီမှာဖုန်းတင်တဲ့နေရာလေးရဲ့ဘေးမှာပေါ့เนาะကျွန်တော်တို့ဒီမှာအဖုန်းပိတ်လုပ်လို့ရတဲ့ဟာလေးရှိတယ်အဲ့မှာတက်ခဲထည့်လိုက်လေဆိုရင်ဖုန်းရဲ့ bus power ကိုအသုံးမပြုဘဲနဲ့ပေါ့เนาะသူ့မှာတည်တန့်ပါတဲ့ပထမလေးလုံးနဲ့အလုပ်လုပ်တယ်အဲ့တော့ကျွန်တော်ဒီမှာဒီနောက်ဖက်မှာဒီကတ်ရဲ့အဖုန်းပိတ်လေးပါတယ်เนาะကျွန်တော်ဆန်းပြမယ်ဒါလေးဖွင့်လိုက်ရင်ဒီနားလေးမှာပါဝါမီလေးလင်းသွားပါလိမ့်မယ်เนาะဒီဘက်မှာခလုတ်လေးရှိတယ်ဒီခလုတ်လေးကိုညာဘက်ကိုရွှေ့လိုက်မယ်เนาะ ready 1 2 3 okay ရွှေ့လိုက်တာနဲ့မီးဝါလေးလင်းတယ်ဒါဆိုရင်သူ့ဒီကျွန်တော်အထက်မှာဘက်ထရီလှုပ်လို့သွားရင်ပေါ့เนาะပြန်ပိတ်မယ် ready 1 2 3ဒီခလုတ်ကိုအဖုန်းပိတ်မလုပ်ဘဲနဲ့ကျွန်တော်ဒီမှာ iPhone လေးမှာတက်လိုက်ရင်အလုပ်လုပ်တယ်เนาะအဲ့တော့ကိုဇံမုံက iPhone 8 Plus နဲ့သုံးပါတယ်เนาะအဲ့တော့သုံးတယ်ဆိုတာဒါဆန်းပြဖို့ပဲเนาะနောက်တစ်ခုကဒီ Go Mixer မှာဒီ Pro အပြင် Pro 8 ဒီအမြင့်ဆုံးဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာဒီလိုမျိုး8 Plus နဲ့အရချင်းမှလည်းရလိမ့်မယ်เนาะဒါပေမဲ့ကျွန်တော်ဒါခုနတွဲအင်းအားဆိုင်မှာတီးလာရင်းနဲ့ဆန်းတာ8 Plus နဲ့တော့အလုံးမလုပ်ဘူးပြီးရင်ဒါကိုဇံမုံလက်ရှိသုံးနေတော့ iPad လေးနဲ့တော့ဆန်းကြည့်ဦးမယ် Okay เนาะအဲ့တော့ဒါကကိုဇံမုံမဆန်းအပ်သေးတာပဲရှိတာတကယ်တမ်းအကြောင်း YouTube မှာ review တွေမြောက်များစွာရှိရယ်เนาะအဲ့တော့ဟုတ်ပြီသူ့ရဲ့အသုံးဝင်ပုံတစ်ချက်ပြောပြမယ်เนาะအသုံးဝင်ပုံဆိုတာကျွန်တော်ဒီဘက်မှာ XR ပေါက်ပါတယ် TS ကြက်ပေါက်ပါတယ်အဲ့ဒါလေးတွေကို condenser mic နဲ့တက်လိုက်မယ်ဆိုရင် phantom power အဖုန်းပိတ်ကလေးတွေကိုညာဘက်ကလုံးမှာပေးထားတယ်ဟုတ်ပြီเนาะနောက်ပြီးရင်ကျွန်တော်ငကြက်ပေါက်ကိုဒီဘက်မှာပေးထားတယ်ပြီးရင်ဂီတာတီးဖို့ bass တီးဖို့တော့ပေါ့ကျွန်တော် high zest ခေါ်တာပေါ့နော်ကျွန်တော်မြင်မသော impedance တောင်းနဲ့ချီတဲ့အချက် gain တွေကိုကျွန်တော်တို့ကဒီ low impedance 100 ထိဆင်းအောင်ဒီအပေါက်ကနေကျွန်တော်အထက်ထဲမှာသူ့ရဲ့ interface device တွေကနေစပြီးတော့အလုပ်လုပ်တယ်ပြီးရင်သူ့ရဲ့အထူးခြားဆုံးအချက်ပေါ့နော် GoPro H ကိုဝယ်တင်သုံးဝယ်သုံးတင်တော့အဓိကအချက်ကကျွန်တော်ဒီအတန်ဖိုင်တွေမှာပေါ့နော်ကိုဇံမုံဗီဒီယိုဖိုင်တွေမှာဆိုရင်ဘယ်ဖက်ကိုလှည့်လိုက်ရင်ဘယ်ဖက်ကအတန်ထွက်တယ်ညာဖက်ကိုလှည့်လိုက်ရင်ညာဖက်ကအတန်ထွက်တယ်လို့စင်တာအတန်လဲယူတဲ့ပုံစံမျိုးဒီ GoPro GoMixer Pro H ကရတယ်ဘာလို့ရတာလဲဆိုတော့ကျွန်တော်ဒီမှာဒ
di instrument in ma bo no chano di pe pe chan o nya pe chan na khu sa lo byai nu thu da le de kha ja yin chano painting khwe de dai tu wa alo lo de da bi me mic ga do center de de twa bo no mic ko do painting ma pao di kaung ko chano left in a yin thu me pi yin right in ko thu de kha ja yin pe pe tan di pe pe twa me nya pe tan di nya pe ko ti cha twa au tu di ti sao tha do chano di ma phone twae chano phone interface phit ba de ya no ai do da review ni ya okay ai do ku san mo di ma mi yan pyet ne chein ma bo no chano imada a taung pye bu khae khae ne chein ma battery de long ku wen yin kaung ma la da myo de long wen yin kaung ma la bo no sin sa lai ne kha ja chano phone a twun na ga ni ya dai ma twun lo ya de ai do yauk li ya ni ya ma condenser mic pi yo mic condenser mic ku tat pi yo alo lo lo ya aw ကုဇံမုံကတော့ဒါလေးရွေးချယ်တယ်အဲ့လိုပဲဒီဗီဒီယိုဖိုင်ကြည့်နေတဲ့ငယ်ချင်းတို့လည်းဒီလိုပစ္စည်းလေးလိုချင်ကုဇံမုံစီမှာလို့ရအောင်နော်ကာလာပေါက်ဈေးတိုင်းငွေဈေးအတက်ကျပေါ်မှာမူတည်ပြီးတော့ဈေးနှုန်းကတော့ပြောင်းသွားမယ်နော်ကျေးဇူးတင်ပါတယ်ဒါဒီနေ့ကုဇံမုံဒါလေးရှင်းပြချင်လို့နော်ကျွန်တော်ရဲ့ငွေချင်းတွေကိုရှင်းပြချင်းဖြစ်ပါတယ်ဒါနဲ့ပတ်သက်လို့ဒီတဲ့ပူပြီးသိချင်တာရှိရင်ကုဇံမုံဖုန်းနံပါတ် 0979436999 ကိုဖုန်းဆက်ပြီးမေးလို့ရပါတယ်နော်ကျေးဇူးတင်ပါတယ်မင်္ဂလာရှိတဲ့ညချမ်းလေးပါဗျာ